မင်္ဂလာပါစဉ်းစားပြန်လာပြီ let's go ပရီးမီးယားလိမှာဖြစ်ချင်တာတွေဖြစ်ပြီးတဲ့နောက်ယူရိုပါလိမှာကန်းကုန်အောင်မိုက်တော့မဲ့မန်ချက်စတာယူနိုက်တက်ကြာသပတေးနေ့တနင်္လာခွဲမှာကန်မဲ့မန်ယူနဲ့လိုင်ယွန်ပွဲကြည့်သုံးတဲ့ချက်လေးကိုလုပ်ပြချင်ပါတယ်အင်ရှင်လိုင်ယွန်ရဲ့တရေဆယ်ပြားရှုံးဆိုတဲ့အကြောပေးမှုဟာအတော်တော့ပြော့နေတယ်အိမ်ကွင်းဖြစ်တာနဲ့အညီအ ਨੇ ဆုံးတော့တရေပြား90ရှုံးလောက်တော့ပေးတင်တယ်ယူနိုက်တက်အသင်းကကစားပြီးခဲ့တဲ့ယူရိုပါလိ10ပွဲစလုံးရှုံးထားခြင်းမရှိတဲ့သင်းနဲ့တော့အသင်းဖြစ်တယ်ဒါကြောင့်လိုင်ယွန်အသင်းဟာပေးတဲ့ဈေးတန်းကိုမပေးရဲပဲပုံမှန်နဲ့လျှော့ပြီးဖွင့်လှစ်ထားပုံအရဆိုရင် United အနေနဲ့အခုအဝေးကွင်းပွဲစဉ်မှာမရှုံးနိုင်ပဲတရေအနေဆုံးကျသွားနိုင်ပြီးတော့အနိုင်ရလက်ပါမျှော်လင့်ထားနိုင်တာမို့တခင်ကြီးဖန်တို့ရဲ့ပြင်သစ်မြေမှာကံမဲ့မန်ယူပွဲကိုပဲရွေးချင်ပါတယ်ဒီနေ့ရဲ့သုံးသက်ချက်လေးကတော့မန်ယူဘော်ဒီကိုပို့ကြိုက်ပါတယ်ယူဇာများအရှုံးနည်း၍အနိုင်များကြပါစေအားလုံးပဲကျေးဇူးတင်ပါတယ်ရှင်